င်ရေးဦးမားတို့ရဲ့မြင့်တက်သူအချိန်အချိန်ခါတမယာမှာစားစင်တွေကိုကြည့်ကြည့်အားပေးနေကြဦးရသူများအားလုံးဒီနေ့ချိန်ကလေဘေးရန်ရေရှင်းရှင်းပြီးတော့ကျွန်တော်ရှင်းပြနဲ့ဆက်တန်းနိုင်ကြပါတယ်။စိတ်ကြမ်းလာခြင်းကိုယ်ကြီးကြမ်းပါခြင်းနဲ့အလုံးတဝါတဲ့အပြည့်စုံနိုင်ကြပါသည်လို့စားစင်တွေကဒီကောင်မှာဒီမောင်တောင်းပေးလိုက်ပါရှင်။